ลาวาสโนวาดีนี่สโนวาจ้ะรอดีโจลิโหตองพี่รอนอกจอสีจาพี่รอฉัดตัวซิมั้ยไอ้สะไซลิเลิกไปพี่ต่อมาเลยဖြစ်ပါတယ်အဲ့တော့ကြည်အောင်เนาะဒါဒီပထမဆုံးဒီโจลิโหရှူလိုက်မယ်เนาะဒါကြတော့သူကလေဒီไซส์ส่งပါတယ်ไซส์ส่งပါတယ်ဆိုတာကြတော့တချို့ကလေဒီကအပါဆုံးကနေပြီးတော့အထူဆုံးထိပါတယ်ဒါလေးဆိုလို့ရှိရင်အထူဆုံးဒါဆိုလို့ရှိရင်ဒုတိယအထူဒါလေးကကြတော့တတိယအထူပေါ့เนาะဒါလေးကအပါဆုံးစနုအပ
ပါလေးနဲ့ပဲအရှင်လုပ်ကြည့်ဒီရပါလေဒါမျိုးလေးเนาะပထမဆုံးအစ်စဆိုင်ကကြတော့ဒီဖန်လေးကိုလက်ဝါးလေးနဲ့ထည့်လိုက်မယ်เนาะဒီလိုမျိုးလေးစနုံနောက်ကြော်လေးရပြပေးမယ်တော့အရင်ဆုံးလက်ကိုတန်တန်လေးစမ်းထုတ်လိုက်မယ်เนาะပြီးရင်ဒီလက်ကကြတော့ဒီဖန်ကိုလိုမျိုးကားထားတဲ့ပုံစံလေးเนาะတွန်းနာမယ်ကြက်ကြက်လေးတွန်းနာမယ်ပြီးမှတထောင်ဆွဲချလိုက်မယ်ပြန်ပြီးတော့စမ်းထုတ်မယ်နော်တထ
ညမဲ့စံထုံးမယ်နော်အဒုတိယ exercise လေးကကြတော့လက်ကဒီဘန်လေးကိုတေချာလေးကင်လိုက်မယ်နော်တစ်ဖက်ကဒီလိုလေးဆွဲမယ်ပြန်ဆန်းထုတ်မယ်တစ်ဖက်ကဒီလိုလေးဆွဲမယ်ပြန်ဆန်းထုတ်ဒါမျိုးလေးကိုလည်းဘယ်ညာပေါင်းလို့ရှိရင်20လေးသွားပေးမယ်နော်ကဲဟုတ်ပြီနောက်ထပ် exercise လေးကကြတော့တူထောက်လိုက်မယ်နော်ဒီဘန်လေးကို6ရောက်ကလေးမှာသွားပြီးတော့လိုမျိုးလေးပတ်လိုက်မယ်เนาะအနောက်ခြေောက်ကလေးချထားလို့ရတယ်ကိုကမနိုင်သေးလို့ရှိရင်ခဏကို alignment လေးမညီသေးလို့ရှိရင်အနောက်ခြေပြားလေးချထားလို့ရတယ်เนาะပြီးရင်ဒီတစ်ဖက်လေးကခါထောက်လိုက်ဒီဘက်ချမ်းလေးကခါထောက်လိုက်မယ်เนาะဒါကိုဆွဲမယ်ပြန်ဆန်းထုတ်ဆွဲဒီတထောင်လေးကိုအနောက်ကိုဆွဲသွားတဲ့ပုံစံလေးเนาะဒီလိုလေးဆွဲညှစ်ဆွဲညှစ်ဆွဲညှစ်လိုက်ရင်ဒီနေရာလေးတွေထိရမယ်เนาะဆွဲပြန်ဆန်းထုတ်ဒါလေးကိုလည်းတစ်ဖက်ကို15ခေါက်သွားပေးမယ်เนาะเอาไปนาซอนไอ้ซะไซเลียจ้ะတော့ဒီဘန်လေးကိုလုံမျိုးလေးကင်ထားလိုက်မယ်เนาะကင်ထားလိုက်ပြီးတော့ဘေးကထုတ်မယ်ပြန်ချမယ်ဘေးကထုတ်ဆွဲညှစ်လိုက်မယ်เนาะဆွဲဖွင့်ပြန်ချဆွဲဖွင့်ပြန်ကက်ဒါကြတော့ဒီအပေါ်လေးအင်နာလေးထိလိုက်မယ်เนาะဆွဲပြန်ကက်လိုက်ဆွဲဒါလေးကိုအကျဉ်း20လေးသွားပေးပါတထောင်လုံးကမကွေးနဲ့เนาะเอาไปခုနကစနုပ်ပြခဲ့တဲ့ exercise လေးရကြတော့တကြောစီပဲဆော့ရသေးတာဆိုတော့နောက်ထပ်3ကြောထပ်ပြီးတော့ဆော့ပြီးเนาะစုစုပေါင်း4ကြောဆော့ပြီးပါဒါလေးရကြတော့ဘန်လေးနဲ့ဆော့တာဆိုတော့များများလေးဆော့ပြီးလို့ရတယ်ကိုကဒီ exercise လေးတွေကိုတစ်ပတ်ကိုအများဆုံးဆော့မယ်ဆိုလို့ရှိရင်2ရက်ကနေ3ရက်ပဲအများဆုံးဆော့ပြီးเนาะအဲ့တော့နောက်ဗီဒီယိုလေးမှာဆုံကြမယ်တတား